ကတန်ရာခီးဝဲမနီမနာပြီးရှောက်လန်းကြပြန်တယ်တဘာဝတရားသည်တွေ့ဆုံကြုံတွေ့မြည်လောကရဲ့လေးပြမှုကိုတန်ပြီးအောင်အတီးအစိုးတလေးအကောင်တခါဖြစ်မြေဓမ္မတာရန်ထောင်လူတွေစိတ်တွေဘုံတူလူတွေစိတ်တွေအပြုံးလေးတုံ့ပြန်စီလောကလူဘုံခဏတာလီမမှုရိတာတရားပေါ်နိုင်ကြပါစေသူငါအချင်းနာရီပြီးစီဝေးငါလူချစ်ချင်းတရားတွေLike